မင်္ဂလာပါဒီဗီဒီယိုမှာ Hamster Cobay ရဲ့5 million daily coupon ကိုမျှဝေပေးမှာဖြစ်ပါတယ်5 million daily coupon ကိုရယူဖို့အတွက်အပေါ်မှာရှိနေတဲ့ကက်လေးကက်ထဲကနေပြီးတော့မှတတိယမြောက်ကက်ဖြစ်တဲ့ daily coupon ကိုနေပေးလိုက်ပါဒီအခါမှာ Christmas 3ခုကိုမြင်တွေ့ရမှာဖြစ်ပြီးတော့အဲ့ဒီ Christmas 3ခုကိုအောက်မှာတွေ့မြင်နေရတဲ့ကက်တွေအများကြီးထဲကနေပြီးတော့မှမက်ကက်အောင်ရွေးချယ်ပေးလိုက်မယ်ဆိုလို့ရှိရင်5 million ကိုရရှိမှာဖြစ်ပါတယ်ဒီနေ့အတွက်မြေတိကက်တွေဖြစ်မလဲဆိုတာကိုလေ့လာကြည့်အောင်ပထမဦးစက်ကက်ကိုယူဖို့အတွက်special ထဲကိုတားပါမယ်အဲ့ဒီ special ရဲ့အထဲမှာဆိုလို့ရှိရင်တော့ TG leader ဆိုပြီးတော့ရှိပါတယ် security နဲ့အောက်ကိုနည်းနည်းလေးဆင်းသွားလိုက်တဲ့အခါမှာဆိုလို့ရှိရင်တွေ့ပါလိမ့်မယ်ဆိုအဲ့လိုဆင်းသွားလိုက်တဲ့အခါမှာ ticket လေးပဲဖြစ်ပါတယ် ticket အတွက်က 36 million တော့ကျွန်တော်ပေးဆောင်အောင်မှာဖြစ်ပါတယ်ပြန်မယ် profit per hour က 7.79k ပေါ့နော်ဆိုတော့ဒါလေးကိုနေပြီးတော့သွားလိုက်တယ်ဆိုလို့ရှိရင်ပထမ gap ကိုရယူတာအောင်မြင်သွားပြီဖြစ်ပါတယ်ဒါဒီပထမ gap ပါ okay ဆိုတော့ခဏလေးဆိုတော့ဒါလေးနေပြီးတော့ go ahead ကိုအမေတော့ဟိုသွားလိုက်ပါဘောเนาะဆိုတော့ဒုတိယကက်ကိုရယူဖို့အတွက်ကျွန်တော်အပေါ်ကိုသွားပါမယ်โอเคဟိုအပေါ်ဆုံးမှာပေါ့เนาะ hamster has whips ဆိုပြီးတော့ရှိပါတယ်โอเค so ဒီနေရာမှာဒါလေးပေါ့เนาะဒါလေးကိုနေပြီးတော့ go ahead ကိုသွားလိုက်ရဲဆိုလို့ရှိရင်ဒါဒီဒုတိယကက်လေးပဲဖြစ်ပါတယ်တတိယကက်ကိုယူဖို့အတွက်ကအပေါ်ဆုံးကဒီကက်လေးပဲဖြစ်ပါတယ်ပေါ့เนาะဒီကက်အတွက်ကကျွန်တော်ကဒီနေရာမှာခုနယူရတာဖြစ်တဲ့အတွက်ကြောင့်မို့လို့ပေါ့เนาะကျွန်တော်အချိန်ကတနာရီနဲ့ 37 minutes ကျွန်တော်စောက်ပေးရမှာစောက်ပေးရပါအောင်မယ်ပေါ့เนาะဒါလေးရမှာဒါလေးကျွန်တော်ကဒီကက်ကိုနှိပ်လို့ရမှာအခုကတော့နှိပ်လို့မရသေးဘူးโอเคပါဆိုတော့အားလုံးသဘောပေါက်နားလည်မယ်လို့ထင်ပါတယ်နောက်တဲ့ဗီဒီယိုမှာတွေ့ပါမယ်အားလုံး thank you ပါ